အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့လက်ရှိဥရောပဘောလုံးလောကရဲ့အပြောင်းရွှေ့ဈေးကွက်တွေမှာစိတ်ဝင်စားစရာအပြောင်းရွှေ့တွေတော်တော်များများစဖြစ်နေပြီအဲ့ထဲမှာနွေရာသီမှာ one of the biggest transfer ဖြစ်လာနိုင်တဲ့အပြောင်းရွှေ့တစ်ခုကတော့ဘာဆိုနာရဲ့ပြင်သစ်တိုက်စစ်မှု Antoine Griezmann ရဲ့အပြောင်းရွှေ့ပဲဖြစ်တယ် Griezmann ကအခုလက်ရှိမှာဘာဆိုနာအသင်းရဲ့ကစားမဆိုပေမဲ့လောက်ခလာစာတွေကိုပေးချေရဖို့ကစားမသစ်တွေကို register မှတ်ပုံတင်ဖို့အတွက်ခက်ခဲနေတဲ့ဘာဆိုနာအသင်းအနေနဲ့ဗန်ဒါရေးဆိုင်ရာအခက်အခဲတွေလာစာကန့်သက်ချက်တွေကြောင့် Griezmann ကိုသူတို့ထုတ်ရဖို့ရှိတယ် Griezmann ကိုယ်တိုင်ကလည်းဘာဆိုနာရဲ့ decision အတိအကျကိုသူစောင့်နေတယ်ဒီနေရာမှာဘာဆိုနာကရောင်းထုတ်တော့မယ်ဆိုရင် Griezmann ကိုခေါ်ဖို့အတွက် Premier League ကလပ်နှစ်သင်းလိုက်နေတယ်အဲ့ဒီအသင်းတွေကတော့ Manchester City နဲ့ Chelsea ပဲဖြစ်တယ်ဆိုတော့ Manchester City ရော Chelsea ရောက Antoine Griezmann ကိုလိုချင်ပေမဲ့သူတို့ရဲ့နံပါတ်1ဦးစားပေးခေါ်ယူဖို့တော့မဟုတ်ဘူး Man City က Harry Kane ကိုနံပါတ်1 target ထားတယ် Chelsea က Haaland ကိုနံပါတ်1 target ထားတယ်ဒါပေမဲ့လည်းအသက်30အရွယ်ရှိတဲ့ Antoine Griezmann သာတကယ်ထွက်ခွာမယ်ဆိုရင်ခုနကစားမတွေကိုသက်ဆိုင်ရာကလပ်တွေကမရခဲ့ရင် Griezmann ကိုခေါ်ဖို့အသင့်ရှိတယ်ဆိုတော့ Griezmann အတွက်ဘာဆိုနာဘက်ကရောင်းထုတ်မယ်ဆိုရင်ပြောင်းရွှေ့ခြင်းကိုယူရိုတန်း90လောက်သူတို့လိုချင်တယ်ဆိုတော့ Chelsea နဲ့ Manchester City ဟာ Antoine Griezmann ရဲ့နောက်ထပ်ပြောင်းသွားနိုင်တဲ့ကလပ်တွေဖြစ်တယ်လို့သတင်းတွေမှာဖော်ပြလာတယ်ကလာလီဂါချန်ပီယံ Atletico Madrid အသင်းကလက်ရှိနီးပြ Diego Simeone နဲ့နီးပြအဖွဲ့ဝင်တွေအားလုံးကိုတက်တန်းတိုးလိုက်ပါတယ်2011ခုနှစ်မှာ Atletico Madrid ကိုနီးပြဖြစ်တာဝန်ယူတဲ့ Diego Simeone ကို Madrid မြို့ခံကလပ်က2024ထိစာချုပ်တီးချုပ်ဆိုလိုက်ပါပြီဆိုတော့ Atletico Madrid အသင်းမှာ La Liga ဖလား2ကြိမ်ရပြီးတော့အောင်မြင်ခဲ့တဲ့ Simeone ဟာနောက်ထပ်300တီဆက်နေတော့မှာဖြစ်တယ် Real Madrid အသင်းကလည်းသူတို့ရဲ့နောက်ခံလူ Nacho Fernandez ကိုတက်တန်းတိုးလိုက်ပါတယ် Sergio Ramos ထွက်ပြီးRafael Varane ရဲ့အနာဂတ်မရေရာမတိကျနေတဲ့အချိန် Real အနေနဲ့ Nacho Fernandez ကိုနောက်ထပ်2နှစ်ရှိတဲ့တက်တန်းတိုးလိုက်ပါတယ် Nacho ဟာ2023ထိ Real Madrid အသင်းမှာဆက်ရှိတော့မှာလည်းဖြစ်တယ် Real Madrid အသင်းရဲ့နီးပြ Carlo Ancelotti အနေနဲ့ Real ဒီမှာသူလိုချင်တဲ့ကစားမတစ်ယောက်ကိုအသင်းဥက္ကဋ္ဌ Florentino Perez ကိုတောင်းဆိုလိုက်ပါတယ်အဲ့ဒါကတော့ Manchester City ကထွက်မယ်ဆိုပြီးသတင်းတွေတက်နေတဲ့ Raheem Sterling ပဲဖြစ်တယ် Sterling ကလက်ရှိမှာ26နှစ်ရှိပြီး Man City ကထွက်ဖို့ဆုံးဖြတ်ထားတယ်ယူရိုပြိုင်ပွဲဘလို့ရလက်ပဲဖြစ်ဖြစ် Manchester City ကနေသူရာသီကုန်မှာထွက်ပြီးတော့အသင်းပြောင်းပြုတ်မယ်လို့ပြီးသတင်းတွေတက်နေတဲ့အချိန် Real Madrid အသင်းကခေါ်ယူဖို့စိတ်ဝင်စားလာတယ်ဒီနေရာမှာအစောပိုင်းတုန်းက Premier League က Arsenal အသင်းနဲ့လည်းသတင်းတွေထွက်ပေမဲ့ Real Madrid အသင်းတွေနဲ့ Raheem Sterling အတွက်ရောက်နိုင်ဖို့ရှိဆုံးသင်းဆိုပြီးတော့သတင်းတွေတက်နေသလိုလက်ရှိမှာတော့ယူရိုတန်း90လောက်နဲ့Man City ရဲ့တောင်ပန်စားမကို Real Madrid ခေါ်နိုင်ဖို့အခွင့်အရေးရှိနေပါတယ်။ဘာဆိုနာအသင်းကိုပြောင်းရွှေ့လာတဲ့ Netherlands တိုက်စစ်မှု Memphis Depay ကတော့သူ့အနေနဲ့ Lyon မှာရရှိထားတဲ့လောက်ခလာစာ30ရာခိုင်နှုန်းထိရှော့ယူပြီးတော့ Catalan Club ကိုပြောင်းလာခဲ့တယ်လို့ဆိုထားတယ်။ဂိုးတော်ကိုရဲ့အဆိုအရ Memphis Depay ကိုတိုင်ကလည်းလက်ရှိအနေထားမှာဘာဆိုနာရဲ့ဗန်ဒါရေးဆိုင်ရာအခက်အခဲတွေကိုတွေ့တဲ့အတွက်ကလပ်သင်းကိုကူညီဖို့အနေနဲ့သူဟာစာချုပ်တက်တန်း3နှစ်ကာလအတွင်းမှာလောက်ခလာစာရဲ့30ရာခိုင်နှုန်းကိုရှော့ယူပြီးသဘောတူခဲ့လို့ဒါဘာဆိုနာရဲ့ကစားမအသစ်ဖြစ်လာတာပါတခါ AC Milan အသင်း Leicester City နဲ့ Inter Milan အသင်းတွေကတော့ဘာဆိုနာရဲ့ကွင်းလယ်ကစားမ Philippe Coutinho ကိုအဓိကပြိုင်ဆိုင်နေတဲ့29နှစ်ရွယ်ရှိတဲ့ Brazil ကွင်းလယ်ကစားမကိုဒီအသင်းတွေကလိုချင်တယ်အထူးသဖြင့် Leicester City က Brendan Rodgers အရန်သဘောကျတယ်သူကိုယ်တိုင် Liverpool ကိုခေါ်ယူခဲ့ဘူးသလို Brendan Rodgers အနေနဲ့လာမယ့်ရာသီမှာ Premier League ကထိပ်သီးအသင်းတွေကိုအဓိကရှင်ပြိုင်နိုင်ဖို့Champions League ဝင်ခွင့်နေရာရရှိနိုင်ဖို့အတွက် Philippe Coutinho ကိုလိုချင်တယ်မီလန်ကလပ်နှစ်သင်းကလည်း Leicester နဲ့အပြိုင်လိုချင်နေတဲ့အချိန်မှာဘာဆိုနာအသင်းကတော့21တန်းရရင်ရောင်းထုတ်ဖို့ပြင်ဆင်ထားပြီးဖြစ်တယ်လို့ဆိုပါတယ်။ Paris Saint-Germain အသင်းကလည်း Manchester United ရဲ့ကွင်းလယ်လူဖိုးပါကိုခေါ်ယူနိုင်လိမ့်မယ်လို့ယုံကြည်လျက်ရှိနေသေးတယ်။ဖိုးပါကစာချုပ်တက်တန်းတစ်နှစ်ပဲကျန်တယ်။ဒါပေမဲ့ PSG ဘက်ကဖိုးပါကိုပေါင်တန်း90လောက်နဲ့အရခေါ်ယူနိုင်ဖို့အတွက်မျှော်လင့်နေတယ်။ Daily Star မှာဖော်ပြချက်အရဖိုးပါရဲ့ agent ဖြစ်သူနဲ့ Manchester United ကြားမှာဆွေးနွေးမှုကအခုချိန်ထိသဘောတူမှုမရသလို PSG ရဲ့အားကစား director Leonardo က Mino Raiola ကိုခေါ်ပြီးတော့ဒါဆွေးနွေးမှုပြုလုပ်မယ်ဖော့ပါကို United ကထွက်ရအောင်သူတို့အနေနဲ့ပေါင်တန်း90လောက်နဲ့အပြောင်းရွှေ့ဖြစ်လာအောင်လို့ကြိုးပမ်းတယ်လို့ဆိုပါတယ် United အနေနဲ့တစ်ချိန်တည်းမှာပဲ Real Madrid ရဲ့နောက်ခံလူ Rafael Varane ကိုခေါ်ယူဖို့လုပ်နေတဲ့အချိန်တကယ်လို့များ Varane ရဲ့အပြောင်းရွှေ့မဖြစ်လာခဲ့ရင်သူတို့အစားထိုးဖို့နောက်ထပ်ပလန်ထားတဲ့နောက်ခံလူက Joachim Andersen ပဲဖြစ်တယ်။ဒန်မတ်ရဲ့နောက်ခံလူလည်းဖြစ်တယ်။ပြီးခဲ့တဲ့ရာသီတုန်းကလီယွန်ကနေဖူဟန်မှာအငားလာကစားခဲ့တယ်။လက်ရှိမှာဒီကစားမကိုယ်တိုင်ကဖူဟန်ကတန်းဆင်သွားပြီးတဲ့အချိန်သူ့ရဲ့ကလပ်ဟောင်းကိုပြန်ဖို့လုပ်နေတဲ့အချိန်မှာ United က Joachim Andersen ကိုလိုချင်တယ်။ Tottenham ကလည်းသူ့ကိုစိတ်ဝင်စားနေပေမဲ့ Manchester United က
Rafael Varane မရခဲ့ရင် Anderson ကိုလိုချင်တယ်အဓိက Anderson ကိုလိုချင်တဲ့အချက်က United က target ထားတဲ့ Atlanta နောက်ခံလူ Christian Romero ရဲ့ပြောင်းရွှေ့ခြင်းကြောင့်ပဲ Christian Romero ကလည်း Manchester United လိုချင်နေသူပါဒါပေမဲ့ La Gazzetta dello Sport မှာဖော်ပြထားတာက Atlanta အသင်းအနေနဲ့ Argentina နောက်ခံလူအတွက်ယူရိုတန်း60ဈေးသတ်မှတ်ထားတယ်ဆိုတော့ Joaquin Anderson ကတန်း20လောက်နဲ့ရနိုင်တဲ့အချိန် Christian Romero ကတန်း60တစ်ဖက်က Rafael Varane ကလည်းယူရိုတန်း50ပတ်ဝန်းကျင်ရှိနေတဲ့အချိန် Rafael Varane ကတော့ Real Madrid ကရောင်းဖို့ခတ်တော့ Joaquin Anderson ဖြစ်လာနိုင်ပြီးတော့ Atlanta ကတော့သူတို့ရဲ့နောက်ခံလူကိုတန်း60ဆိုပြီးတော့ချက်ချင်းကိုတုတ်ပြန်ထားရတယ်ဖြစ်တယ်ဒါ Tottenham Hotspur အသင်းကတော့လက်ရှိမှာ Manchester United လိုချင်တဲ့ Christian Romero ကိုလိုချင်နေတယ်ဒါပေမဲ့လက်ရှိမှာတော့ဒါဒီပြောင်းရွှေ့ကတော့ဒါ Atlanta ကရားတလောက်ကိုဈေးတောင်းနေတယ် Arsenal အသင်းရဲ့နောက်ခံလူ Hector Bellerin ကလည်းကလပ်တင်းကနေထွက်ခွာဖို့နီးစပ်နေပါတယ်26နှစ်ရွယ်ရှိတဲ့ Spain နောက်ခံလူအနေနဲ့Inter Milan အသင်းကိုပြောင်းမယ်ဆိုပြီးသတင်းတွေထွက်နေတယ် Inter Milan က Hakimi ကိုရောင်းချထားတော့အဲ့ဒီပြောင်းရွှေ့ခြင်းနဲ့ Bellerin ကိုအစားထိုးခေါ်မယ် Bellerin ကိုယ်တိုင်ကလည်း Arsenal အသင်းကနေထွက်ခွာခြင်းတဲ့ပုံစံမျိုးဖြစ်နေပြီသူကိုယ်တိုင်က Cedric ရဲ့Colin Chamber နဲ့အတူသူ့ရဲ့ပုံမှန်နေရာကိုပျောက်ဆုံးနေရတဲ့အချိန်မှာမြောက်လန်ဒန်ကလပ်ကိုစွန့်ခွာဖို့သူဆုံးဖြတ်ထားပြီးဖြစ်တယ်လို့ဆိုထားပါတယ်။ Arsenal ဟာလက်ရှိမှာတော့ Wolverhampton ရဲ့ကွင်းလင်ကစားမ Ruben Neves ကိုတကြောပြန်လည်ဆက်သွယ်လာပါတယ်။ Arsenal က Portuguese ကွင်းလင်ကစားမတစ်ယောက်ဖြစ်တဲ့ Renato Sanchez ကိုလိုက်နေပေမဲ့လည်း Juventus ကအဲ့ကစားမကိုရဖို့ပိုအခွင့်အရေးကောင်းနေတဲ့အချိန် Ruben Neves ဘက်ကိုပြန်လှည့်လာတယ်။လက်ရှိမှာ Arsenal အသင်းအနေနဲ့9နှစ်စာချုပ်နဲ့တရားဝင်ကန်လန်ထားတယ်။9နှစ်စာချုပ်မှာလည်း Wolverhampton ကပေးထားတဲ့လစာတဲ့ပိုပေးထားလို့ Ruben Neves ကိုယ်တိုင်က Arsenal ကိုပြောင်းချင်တယ်ဒါပေမဲ့ Wolves တောင်းဆိုထားတဲ့ပြောင်းရွှေ့ကြီးကတန်း40လောက်ရှိတယ်ဒါပေမဲ့ Arsenal က35တန်းလောက်ထပ်ပိုမပေးချင်တော့ဒါကူတော့ဆွေးနွေးမှုပြုလုပ်ရမယ် Arsenal ကအခုလက်ရှိမှာဂိုသမာအာတာကွန်ဂိုဆိုတဲ့ကိုသမားကိုစာချုပ်တိချုပ်ဆိုလိုက်ပြီးဖြစ်ပါတယ်။ Arsenal အနေနဲ့အာထောကိုစာချုပ်တက်တန်းတိုးနိုင်တဲ့အချိန်မှာသူ့အနေနဲ့ရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးမှာဖြစ်ပေမဲ့ဒီကိုသမားလေးကိုစာချုပ်တိချုပ်ဆိုနိုင်ဖို့အချိန်ချင်းဆွေးနွေးခဲ့ပြီးမှနောက်ဆုံးမှာသဘောတူညီမှုရရှိခဲ့တာလည်းဖြစ်ပါတယ်။လီဗာပူးဘက်ကလည်းအပြောင်းရွှေ့တဲ့မှာသူတို့ကအက်တလက်တီကိုမက်ဒရစ်ရဲ့ကွင်းလင်ကစားမဆာဦးကိုတာဂက်ထားနေတယ်။ဆာဦးရဲ့ပြဿနာကပြီးခဲ့တဲ့ရာသီမှာခြေစွမ်းမပြနိုင်အရန်ဖြစ်နေတဲ့အချိန်အက်တလက်တီကိုမက်ဒရစ်က Udinese ကအာဂျင်တီးနားကွင်းလင်ကစားမတစ်ဖိုးကိုခေါ်ပြီးတဲ့အတွက်ဆာဦးကိုရောင်းထုတ်ဖို့ရှိတယ်ဆာဦးကိုလက်ရှိမှာအက်တလက်တီကိုမက်ဒရစ်အနေနဲ့ယူရို25သန်းနဲ့35သန်းကြားရရင်ပဲရောင်းထုတ်ဖွယ်ရှိတယ်လို့ဖော်ပြထားလို့လီဗာပူးအနေနဲ့တန်း30လောက်ထိပေးပြီးကန်လန်သွားမယ်ဆိုလည်းဖော်ပြထားတယ်ယာဂန်ကလော့ဟာလက်ရှိမှာတော့ကစားသမား3ယောက်ခေါ်ပေးဖို့သူလိုချင်နေတယ်သူလိုချင်တဲ့ကစားသမားကအားလုံးသိထားပါတယ်ကျွန်တော်ပြောထားလို့ပေါ့ဘိုင်မြူနစ်ရဲ့တောင်မကစားမ Kingsley Coman အပါအဝင်ကစားမ3ယောက်ဒါပေမဲ့ Kingsley Coman ရဲ့ပြောင်းရွှေ့ကြီးသူ့ကိုဘိုင်ယန်ကဈေးသတ်မှတ်ထားတာက86တန်းအဲ့ဒီကြီးကတော့အရန်များတယ်ဒါပေမဲ့လည်း Kingsley Coman ကိုကလော့ဘတ်ကအလောက်ထိငွေကြေးသုံးပါမလားနောက်ထပ် target တွေကိုရောဘယ်လိုခေါ်မလဲလက်ရှိမှာ Klopp စိတ်ဝင်စားတဲ့နောက်တစ်ယောက်က PSV ရဲ့22နှစ်အရွယ်ရှိတဲ့မာလန်ပဲမာလန်က Borussia Dortmund နဲ့တောက်လျှောက်သတင်းတွေထွက်နေတယ် Daily Express ရဲ့အဆိုအရလီဗာပူးဘက်ကမာလန်ကိုရနိုင်ဖို့ပို့ပြီးတော့အခွင့်အရေးရှိလာတယ်ပို့ပြီးတော့ chance ရှိတယ်ဆိုပြီးတော့ပေါ်ပြထားတာလည်းဖြစ်တယ်တခါ Chelsea အသင်းအနေနဲ့ Bayern Munich နဲ့စာချုပ်သစ်အဆင်မပြေဖြစ်နေတဲ့နောက်ခံလူ Niklas Süle ဘက်ကိုလှည့်လာတယ် Chelsea က Rudiger ကိုစာချုပ်သစ်တက်တန်းတိုးရမယ်တစ်ချိန်တည်းမှာပဲ German နောက်ခံလူကိုသူတို့အသင်းကြီးကိုခေါ်ခြင်းနဲ့ German နာမည်ကြီး Kicker ရဲ့အဆိုအရ Chelsea က2021-22ရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးတော့မယ်Niklas Süle ကိုအရခေါ်ယူနိုင်ဖို့ဆွေးနွေးမှုစတင်မှာဖြစ်လို့ဘိုင်ယန်ကလည်းတစ်နှစ်ပဲကြံထောတဲ့သူတို့ကစားမကိုရောင်းထုတ်သွားနိုင်ပွဲရှိတယ်လို့ဆိုထားပါတယ်။ Chelsea ရဲ့နောက်ခံလူ Emerson အီတလီကိုပြန်ရောက်ဖို့ရှိတယ်။ Emerson ဟာလက်ရှိမှာနာပိုလီအသင်းရဲ့နီးပြ Spalletti ကိုယ်တိုင်ကလိုချင်တာအီတလီလေဝေးစင်ကစားမဖြစ်တဲ့ Thomas Tuchel ကိုယ်တိုင်ကပွဲထွက်ခွင့်ပေးဖို့ခက်ခဲနေတဲ့အတွက်ကြောင့်သူကအသင်းပြောင်းမယ်အစောပိုင်းတုန်းကတော့မီလန်ကလပ်တွေပြကြတဲ့ AC Milan တို့ Inter တို့ကအချိန်ချင်းခေါ်နေပေမဲ့နောက်ဆုံးမှာတော့ Spalletti ကနာပိုလီအတွက်ခေါ်ယူဖို့နီးစပ်နေပြီးတော့ပြောင်းရွှေ့ကယူရို10တန်းပတ်ဝန်းကျင်ဖြစ်လာနိုင်ဖို့ရှိတယ်။ Chelsea ရဲ့နွေရာသီနောက်ထပ် target တစ်ခုက Declan Rice ပါ Rice ကိုခေါ်ယူသင့်ကြောင်း Chelsea သင်းကိုဒရာမာဟောင်းတွေကတိုက်တွန်းထားတယ်။ခက်တာကယူရိုမှာခြေစွမ်းပြလာတဲ့သူ့ရဲ့ခြေစွမ်းကြောင့် Watson ကတော့သူတို့ကစားမကိုအနည်းဆုံးတန်း100လောက်တတ်မှတ်နိုင်တယ်။ Chelsea အနေနဲ့ Declan Rice ကိုရဖို့ဘလောက်အတိုင်းတာထိကမ်းလှမ်းတယ်တချို့ report တွေမှာတော့ကွင်းလေကစားမ Ross Barkley တို့ Tammy Abraham တို့ကိုအလိုက်ပေးပြီးတော့ Declan Rice ကိုခေါ်ယူဖို့ကြိုးပမ်းသွားမယ်ဆိုတဲ့သတင်းတွေရှိနေတဲ့အချိန် Chelsea အနေနဲ့ Declan Rice ရဲ့အပြောင်းရွှေ့ကိုတော့ push လုပ်နေတာလည်းဖြစ်တယ် Tottenham ကတော့အပြောင်းရွှေ့ဈေးကွက်ထဲမှာသူတို့ခေါ်ဖို့လုပ်နေတာက Denmark နဲ့တူခြေစွမ်းပြနေတဲ့ Damsgaard ပါ Damsgaard ဆိုတာကလက်ရှိလူငယ်ကစားမတစ်ယောက်ဖြစ်တဲ့ CDA ကလပ်ရဲ့22နှစ်အရွယ်ရှိတဲ့ကစားမတစ်ယောက် Sampdoria ကသူတို့ရဲ့ကစားမကိုယူရိုတန်း40သတ်မှတ်ထားတဲ့အချိန် Tottenham အသင်းအနေနဲ့
ဒါမှနဲ့တူယူရိုမှာခြေစွမ်းပြတဲ့ကစားသမားကိုသူတို့ရဲ့တိုက်စစ်ပိုင်းတွေအားဖြည့်ဖို့တက်ကတ်ထားတာလည်းဖြစ်တယ်။ထော်တန်ဟာဝူးစ်ဘက်အသင်းရဲ့နောက်ခံလူလာခရိုရီဆိုတဲ့ကစားသမားပါ။အဲ့ကစားသမားဟာဒါထော်တန်အသင်းဘက်ကတာဂက်ထားတဲ့နောက်ခံလူတွေမှာပါလာတယ်အဓိကကထိုဗီအော်ဒါဗဒါတရားဝင်ထွက်ခွာသွားခဲ့ရင်သူ့နေရာမှာအစားထိုးမဲ့သူကိုသူတို့ဘက်ကအခုချိန်ထိရှာဖွေနေစေဖြစ်လို့စပါနီးပြတစ်ကတော့အသင်းဟောင်းကအသင်းကောင်းဆောင်ဖြစ်တဲ့ခိုနာခိုဒီကိုခေါ်ယူဖို့တောင်းဆိုထားတယ်အေဗာတန်အသင်းကလေသူတို့ရဲ့တိုက်စစ်မှု Moise King ကိုအငှားချဖို့ထက်အပိသက်ရောင်းချဖို့ကိုပဲစိတ်ဝင်စားတယ်လို့တုံ့ပြန်လိုက်ပါတယ်ပရိစိတ်ဂျာမန်ရဲ့နီးပြမိုရီစီယိုပူချက်တီနိုက Moise King ကိုတောင်းထရသည့်အငှားချဖို့တောင်းဆိုခဲ့ပေမဲ့ PSG နီးပြရဲ့တောင်းဆိုမှုကို Benitez နဲ့ Everton ကပယ်ချခဲ့တယ်အီတလီတိုက်စစ်မှုက22နှစ်ပဲရှိတယ်မင်းတို့လိုချင်ရင်အပိသက်ရောင်းချဖို့ပဲရှိတယ်သူ့အတွက်ပြောင်းရွှေ့ကြီးကတန်း40ဆိုပြီးတော့ Everton အသင်းကတုံ့ပြန်ကြေညာထားတာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြနေကြရှိရင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်